လမ်းဘေးလေလေကလေးငယ်ရဲ့ပညာရေးအတွက်အခမဲ့တင် जा ပေးမဲ့ကိဟာတစ်ခုကိုစကားနိုင်ဒေသကြီးမုံရခိုင်မုံရမြို့နယ်မှာဖေဖော်ဝါရီလ18ရက်နေ့မနက်ပိုင်းကဖွင့်လှစ်ခဲ့ပါတယ်။အဲဒီကိဟာကိုမုံရအခြေဆိုင်ပူဝါကယ်တင်အဖွဲ့ကထန်းတော်ရက်ွက်ညောင်ကိုင်းအင်းကြီးရွာအနီးမှာဖွင့်လှစ်ခဲ့တာဖြစ်ပါတယ်။လက်ရှိအခြေအနေအရလမ်းဘေးလေလွင့်ကလေးတွေမကပဲရက်ွက်အချို့မှာနေထိုင်ကြတဲ့ကလေးငယ်တွေအတွက်ကိုပါရည်ရွယ်ပြီးအခုလိုအခမဲ့တင် जा ပေးမဲ့ကိဟာကိုဖွင့်လှစ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ကိဟာမှာကလေးတွေအတွက်အသက်မိုးဝမ်းကြောင်းပညာတွေကိုသင်ကြားပေးမှာဖြစ်တဲ့အပြင်သဘောပတ်ဝန်းကျင်ကိုထိန်းသိမ်းတဲ့အနေနဲ့ကအမိုက်စွန့်ပစ်ပုံစွန့်ပစ်နည်းကအစသင်ကြားပေးသွားမှာဖြစ်တယ်လို့ရင်းမပင်မြို့နယ်တပည့်အေးဆရာတော်ဦးတော်ပါကကအခုလိုမိန့်ကြားပါတယ်။အဲဦးဇင်းတို့ပထမအရောင်းကတော့ဒီကလေးတွေသူတို့ရဲ့ဒီလေလွန်းကလေးပေါ့လေအဲ့ဒီကလေးတွေကိုစာသင်ရင်းနဲ့ဒီဖွဲ့ကိုစာပစ်တာပေါ့။အဲအခုနောက်ပိုင်းကျတော့ကျောရကွက်တဲ့ကလေးသူတို့ရကွက်တဲ့ကလေးတွေကိုစာသင်ပေးပါအောင်ဆိုပြီးတောင်းပန်ရင်းနဲ့ဖွဲ့ရတာပို့ပြီးတော့ကျေပြန့်သွားတာပေါ့။လေလင်းကလေးတွေမဟုတ်ကနေဒီညာရကွက်တဲ့ကဥမာတန်တဝင်းတို့ဆက်ပြီးကြအောင်လို့ရကွက်တဲ့ကလေးတွေကိုလည်းစာသင်ရင်းနဲ့အဲသူတို့အတွက်ဆိုပြီးအဓိကဒီတရားကိုသူတို့ကလုပ်ဖြစ်သွားတာ။သူတို့တောင်းကအများကြီးရှိတယ်။ဆိုတော့သူတို့ဘဝအတွက်ကမျော်လင့်ချက်ရောက်ရင်စမ်းလာသလိုသူတို့ကခံစားရတယ်သူတို့ဒီနေရာကိုသူတို့လည်းပြောထားတယ်ကမင်းတို့အတွက်အိမ်ပဲမင်းတို့ဒီဘဝလို့သဘောထားလွတ်လပ်လပ်နေပျော်ပျော်ပါပါနေသူတို့ရဲ့ဘဝမှာအလိုလွတ်လွတ်လပ်လပ်နေကြရတာပျော်ပျော်ပါပါနေကြရတာအဲလိုတွေရှိတော့ဦးစင်းတို့ကတော့သူတို့ပျော်ပျော်ပါပါနေစေချင်တယ်ပေါ့လေသူတို့လည်းပြောတယ်အများပြောတယ်ချားစီဟောပေါ့အိမ်တွင်လည်းသမုဒ္ဒမှုပညာတော့နောက်ပြီးတော့အဓိကတော့အသက်မွေးဝမ်းကြောင်းပညာပေါ့ဒီကအမွေဝမ်းကြောင်းပညာဝင်သူတို့သင်ပေးခြင်းနဲ့ဒီမှာဒီပိုင်ရှေးဟာဆိုတာပို့ဒီပါညာဆိုင်တော့မိုးဆိုင်ကြီးတို့နောက်ပိုင်းပေါ့ဘုံလုံးကြီးတို့အဲဆက်ချုံတို့အဲသူတို့အတွက်တွေကိုသင်ပေးခြင်းနဲ့အဲအဲ့ဒီတော့လည်းမှန်းထားတယ်အဲနောက်တစ်ခုကဗာမှန်းထားလဲဆိုတော့သဘောပတ်ဝန်းကျင်ထိသိနေနေရမှာဒီကလေးငယ်တွေကိုအဓိကဥစားပေးပြီးတော့သူတို့လည်းတခြားစနစ်တကျသင်ပေးပြီးတော့အမိုက်တွေစနစ်တကျပြည့်တဲ့နည်းတွေပေါ့အမိုက်တွေစနစ်တကျသိတဲ့နည်းတွေစသည်အပြင်သူတို့သင်ပေးပြီးတော့ဦးဇင်းတို့ရဲ့ဒီမော်ဘာမျိုးကိုသူလှပဖို့အတွက်ဆိုပြီးတော့ဒီမှာရောရှိတာပေါ့နော်အဲ့ဒါရောဝိုင်းလို့ကြာမှာရပါပူဝါကယ်တင်အဖွဲ့အနေနဲ့လမ်းဘေးလေလေကလေးငယ်တွေအတွက်ပညာရေးအခမဲ့တင် जा ပေးမဲ့အစီအစဉ်ကို2018ခုနှစ်အတွင်းကမော်ရွာမြို့ရွှေစည်းကုံဖေးယားဝင်းအတွင်းမှာစတင်ခဲ့ကြတာဖြစ်ပါတယ်။စတင်တင် जा ပေးချိန်အခါကအချို့ကလေးငယ်တွေဟာစာလုံးဝမတင် जा ချင်ကြပဲဖြစ်နေတာကြောင့်တနအီကိုကျန်းငွေတစ်ထောင်ပေးပြီးပညာသင်ပေးခဲ့ရတယ်လို့အဖွဲ့ဝင်တဦးဖြစ်သူကိုကောင်းကျော်ကိုကအခုလိုပြောပါတယ်။ကတော့ဆက်ပေါ့။တော့6လပိုင်းကနေစခဲ့ပါတယ်။စခဲ့တဲ့အခါမှာကျွန်တော်ပထမအဆင့်တော့ဒီလမ်းမေးလုံးဝကလေးတွေကျွန်တော်လိုက်ပြီးတော့စီယုံရပါတယ်။လိုက်ပြီးစီယုံရတဲ့အခါမှာကျွန်တော်ဘာခက်ခဲရှိလဲဆိုတော့သူတို့နေစာလုံးဝမတင်နေပါဘူး။အဲ့တော့ကျွန်တော်ရေဘယ်လိုစီယုံရလဲဆိုတော့ကျွန်တော်တနအယူတစ်ထောင်ပေးမယ်ဆိုပြီးတော့စပြီးတော့ကျွန်တော်စီယုံခဲ့ပါတယ်။အဲ့လိုစပြီးစီယုံတဲ့နောက်ပိုင်းကျတော့သူတို့တင်နေစီတိုင်းမိသားစုနားလည်လိုက်တဲ့အခါမှာသူတို့ပတ်စံကိုညှိနှောပါဘူး။အဲ့တော့ကျွန်တော်တို့ဘာလို့လဲဆိုတော့ဆရာကြီးသက်သင်ပြတော့ပါဘူးကျွန်တော်တို့စာသင်မင်းကိုကျင့်တတ်ပါပြီဆိုပြီးတော့စိုက်တွဲကလေးပဲပေးပါဆိုပြီးတော့အလုံးဝနေစီလာသင်တဲ့ကလေးတွေရှိပါတယ်ဗျအခုအဲ့ကလေးတွေကကျွန်တော်တို့တရင်ချုပ်ပိတ်တဲ့နောက်ပိုင်းမှာနည်းနည်းလေးဆက်ဆက်ပြက်နေကြအဲ့ကလေးတွေကျွန်တော်တို့ပြန်ရှာနေပါတယ်တချို့ကလေးတွေမှာကျွန်တော်တို့ရှိပါတယ်ညာသေးတဲ့မှာအလုပ်တွေပါတယ်ဝင်လုံးနေကြပါတယ်ကျွန်တော်တို့နဲ့တွေ့ပြီးတဲ့နောက်ပိုင်းမှာအဲ့ကောင်းဆုံးလေးတော့ရပါတယ်ဘာခက်ခဲတွေ့လဲဆိုတော့ဘယ်လိုပြောမလဲသူတို့ကမှဆရာဆိုတာမရှိခဲ့ဘူးသူတို့ကနီးပလန်ပြမိမဲ့ဆရာမရှိခဲ့ဘူးအဲ့တော့ねကျွန်တော်တို့ကသူတို့အားပြောတဲ့စတဲ့အရာသာသူတို့ကလည်းဂျိုင်းမဲမသိတဲ့အတိုင်းကျွန်တော်ကအသာဆုံးတင်ပေးရပါတယ်။အဲ့ဒါနဲ့သူတို့တွေစိတ်သက်လေးလည်းကောင်းတဲ့အချို့ကောင်းကုန်ပါတယ်။အရာတိုင်းတော့ကျွန်တော်တို့မပြောင်းလဲနိုင်ပါဘူး။ကျွန်တော်တို့23လောက်ရှိရတယ်ကျွန်တော်တို့56လောက်ကတော့အားလုံးကြောင်းလဲတော့ပါတယ်။စိတ်သက်ပိုင်းဆိုင်ရာအပြောဆိုပိုင်းဆိုင်ရာကျွန်တော်တို့အဲ့ရဲ့ result လေးတော့ကောင်းကျိုးလေးရရှိပါတယ်။ပူဝါကယ်တင်အဖွဲ့ကိုတက္ကသိုလ်ကျောင်းကစေတနာရှင်ကျောင်းသားကျောင်းသူတွေနဲ့မော်ရွာမြို့ကစေတနာရှင်တွေပါဝင်ဖွဲ့စည်းထားတာဖြစ်ပြီးလမ်းဘေးလေလွင့်ကလေးငယ်တွေနဲ့ရက်ွက်ရှိကလေးငယ်အချို့ကိုစနေနေ့နဲ့တနင်္ဂနွေနေ့တွေမှာအခမဲ့ပညာသင်ကြားပေးနေတယ်လို့သိရပါဗျာ။